Pagong Myo Bin Aung Media Ji ye Kamosa Ta Di Nan Daw Win Atwin Historical Park Ti Saut Twa Ma Phit De Lo She Haung Tu Titana Ne Amyo Da Pya Rai U Si Thana Pagong Thana Kwe Ma Tawin Kan Hnyo Jai Mu U Nyu Myin Thun Ga Pyo Ba De Kamosa Ta Di Nan Daw Ji Go Bin Aung Media Ji Ga 1553 Ku Ne Ma Sa Tin Ti Saut Khe Pi 1566 Ku Ne Ma Pi Si Khe Ba De Myo Yo Ta Phat Go 650 Meter Ne Li Daw Pong Ti Saut Khe Pi Myo Yo Ta Phat Go Da Ga Paw 5 Paw Pa Win De Lo Ti Ya Ba De Nanawin atwin ma shi de she ha amwe ne asa u re ko a sin pyan le myin tin bo she ha amwe ne asa u re ko pyin rin phi pa khi twa ae de re po pi la yaw le la le pan nai bo khi twa long gan myin tin mo ne de ta khan rue a lo kai khwen lan rue ya shi bo a twa a khu lo yi ywe lo saung na phit de lo she haung tu titana ne a myo da pya lai u si thana pagoe thana kwe ma ta wen kan hnyo chai mu u nyu myin thon ga a khu lo bae pyo ba de ka mo sa da ri nan daw bon no di ma ရှိအောင်ရည်ကြည်မှုအမွေနှစ်တည်းရှိပါတယ်။ရည်ရှိအောင်ရည်ကြည်မှုအမွေနဲ့အထိမ်းမအဆောက်အုံတွေကိုအစင်းမြင့်တဲ့ထိန်းသိမ်းမှုရယ်။နောက်ပြီးတော့မှရည်ရှိအောင်ရည်ကြည်မှုအမွေနဲ့အထိမ်းမအဆောက်အုံတွေကိုပြည်တွင်းပြည်ပကဧည့်သည်တွေပုံမူစိတ်ဝင်စားပြီးကြည့်ရှုလေ့လာမှုအတွက်ရယ်။နောက်ပြီးရင်ခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်မှုမှာအထောက်အကူဖြစ်စီမှုအတွက်ရယ်เนาะဒီလားကเนาะပြည်သူလူထုတွေအတွက်အလုပ်အကိုင်အခွင့်အလမ်းတွေရရှိဖို့အတွက်ရည်စူးပြီးတော့မှကျွန်တော်တို့ဒါကမ္ဘောဇာသာဒီနန်းတော်ကြီးကို historical park အဖြစ်အစဉ်မြင့်တင်မှုအတွက်ဆောင်ရွက်လေ့ရှိပါပင်းအောင်မီဒီယာကြီးတည်ဆောက်ခဲ့တဲ့ကမ္ဘောဇာတာဒီနန်းတော်ကြီးဟာတားတော်နန္ဒပရင်လက်ထက်1599ခုနှစ်မှာရခိုင်ပြည်နဲ့တောင်ငူပြည်တို့ဝင်ရောက်တိုက်ခိုက်မှုကြောင့်ပျက်စီးခဲ့ပြီးနှစ်ပေါင်း400ကျော်မြေလွာဖုံးအုပ်ပျောက်ကွယ်ခဲ့ပါတယ်အခုတွေ့မြင်ရတဲ့နန်းတော်ဟာရှေးသူတည်တနာရင်ကျေးမှုဦးစီးဌာနက1990နဲ့1991ခုနှစ်မှာပြန်လည်တူးဖော်ပြီးမြန်မာပြည်သူကပညာရှင်တန်ပေါဝဒီဦးဝင်းမောင်ကရှေးမှုမပြတ်ပြန်လည်ဆောက်လုပ်ထားတာဖြစ်တယ်လို့ဆိုပါတယ်ဒါအပြင်ကမ္ဘောဇာတာဒီနန်းတော်ကြီးကိုနိုင်ငံသားတဦးကိုမြန်မာကျပ်ငွေတထောင်မြန်မာနိုင်ငံသားတဦးကိုငွေ200ကျပ်နှုန်းနဲ့ဝင်ခွင့်ပြုထားပါတယ်အခုဒီဇင်ဘာလတစ်လအတွင်းမှာနိုင်ငံသားလေပတ်လေလာသူများပုံများလာပြီးနိုင်ငံသား2000ခန့်ဝင်ရောက်လည်ပတ်ခဲ့တယ်လို့သိရပါဗျ